အဖို့တော်ရှင်များအတွေ့ကချင်းတော်ရှင်မဟုတ်ဆရာတော်ဘုရားကြီးနေနဲ့တိပိသူဘို့ဆိုပြီးစုွက်ကလေးတွေပေါ်သွားအဲ့လိုစုွက်ကလေးတွေပေါ်သွားတဲ့အခါမှာတားတဲ့အကြောင်းကံပြည့်စုံလို့ငါပစ္စုတ်ကံမှာစားနိုင်တောက်နိုင်ပြည့်စုံနိုင်တာဒီအတိတ်အဲ့ဒီကံရှိလို့လေပဲတဲ့သူတို့မငတ်ဘူးအတိတ်ကသူတို့ပြုတဲ့ကံမရှိဘူးလားဒီပါလားตุกันก็ตั้งชอบตัวดิสีโลจีโลซ้ายดาล่ะตุกันจ้องล่ะกันเนี่ยอจุติกูไอ้หลูยงดีจริงนะไอ้หลูโลดิกันเนี่ยอจุติกูอายุไม่ปลุกเว้ยเนี่ยดิ้นโดงาสีโลซ้ายดาสุดอนัตตะเปี่ยวปีอัตตะยกตัวดิอัตตะจีได้ปกปู่ญาติเลยเด้โยคะวินโพลักษณะติดิถ้าจังไม่รู้เด้อเปียวนี้ดิสินญญะเนาะရင်တို့ငါရှိလို့စားရတာဟုတ်လားငါပြင်ရင်တို့ခက်မယ်ဆိုတာကဟုတ်လားဒါလေးကိုမသိလို့ပါအဲ့လိုပြောတဲ့ပုဂ္ဂိုလ်ရှိဒီတရားကိုလည်းဖွင့်ပေးလိုက်ဖွင့်ပေးလိုက်ရင်နောင်တရသွားမယ်နော်တန်ဝေကပေါ်သွားနိုင်တယ်ရှင်းတော့ရှင်းရလားဒါကြောင့်မလို့လက္ခဏာတစ်မျိုးကိုထော်ထုတ်ပါဆိုရင်သုမယပင်သုယခြင်းသူတွင်ယောဂဝင်လေသည်သူမရပင်သူရခြင်းသူတွင်ယောဂဝင်လေသည်ဒီနိုင်ရှားဘူးနော်သူအမေလည်းသိသွားရောဒီခွေးလေးတွေငတ်အမေအိုကြီးကလည်းချိနေချိနေနဲ့စားပြီးနိုင်ပြီလားမခွေးလေးတွေခင်ဗျဝါအောင်မစားရဘူးကဲဒုအမေရှိစဉ်တုန်းကခွေးအိုမာကြီးရှိစဉ်တုန်းကရှိစံတဲ့ဒီတဲ့ခွေးအိုမာကြီးပြိစံတွေအရင်မှနဲ့ตาလေးနှစ်ကောင်သုံးကောင်လောက်မွေးလိုက်ပြီမွေးလိုက်တော့အဲ့ဒီပေါ်တန်ကြတော့သူ့ကြောင်းအောက်မှာတဲ့အိုမင်းရင့်ယွန်ခွေးအိုမာကြီးတကောင်ကသူ့ကြောင်းအောက်ကိုရောက်လာပါလေရန်ချိုးရန်ချိုးနဲ့ကိုဝင်အရင်မှနဲ့ဖြတ်မောင်းနေတဲ့ကားလက်မကလည်းရှိဒီချိန်ခါမှာတိုင်းတိုင်းမှာလေသာတရင်လေးကလေရင်းခံဖို့ထွက်နိုင်ငံရသာသနာပြုကနေပြန်လာတော့သူ့ရဲ့သူကလေးပဲတဲ့သူ့ရဲ့နယ်လက်အံကုန်မြို့မှာရှိပါတယ်နယ်လက်အလေးလေးပေါ်အောင်လို့ပြောရရင်တခါတုန်းကရုပ်ကိုယ်ကြီးမန်လေးတွေလည်းကျသွားအောင်ပေါ့နော်ပန်းဝေးကြလိုက်ပါတယ်အဲ့ဒါလေးကိုကိုပြီးတော့ပြီးပြင်းအောင်အဲ့တဲ့ကိုကိုကိုရှေ့တန်းကျင်ပြီးတော့လက်မထောင်မနေပါနဲ့လို့တတိပြောင်းဘယ်သူဖုံးလိုက်တာလဲအဲ့ဒီအပြောတွေတန်နေနော်အာရိခန္ဓာကိုကြီးမှာကိုအလိုကိုလိုတယ်လို့ဖြစ်နေတာအဲ့ဒီအယူတွေကအတ္တပြောစားရတဲ့ငါရှိနေလို့ပြည့်စုံနေငါလုံနိုင်လို့ဒင်းကိုခဏလေးတည်ကြည့်ပါလားအဲ့ကြတော့လည်းမတည်နိုင်ဘူးပြပြီဆိုရင်ပြောလိုက်ကြတာဒင်းတို့ငါရှိနေလို့တာဝန်ရှိတယ်အဲ့ဒီတော့မွေးကြရတဲ့စွမ်းအားကြောင့်လေအာအင်ကချိနေအိုမင်းရင့်ရော်လို့လဲမစွမ်းနိုင်အမေအိုဖြစ်တဲ့ခါဆရာရတယ်အစာတွားဆရာရှားပင်ဆရာညာတော်လေဝလင်အောင်သူ့ကိုယ်တိုင်လည်းမစားရဘူးပြန်လာပြန်တော့လေသူ့မွေးထားတဲ့ခွေးလေးတွေကသူ့မျိုးကိုသူ့ပြန်တော့လေအဲ့တော့မိမိတို့ကအဲ့ဒီလိုမျိုးလေးတဲ့ကိုကမြန်လုတ်ကန်ကြီးလေးပြောပြန်ဘူးလားဒီထဲမှာပြောတဲ့ပုဂ္ဂိုလ်ပါပြီငါသာပြေးသွားရင်ဒီလိုခက်ရကြည်ရဲ့လူလေကောင်မှမော်ကျွမ်းနိုင်ကြမလားဘူးလားတောင်ញံကိုအတ္တကြီးလဲမေးရင်ဒင်းတို့တိုင်တို့ရတာတချို့တချို့မိဘတွေညာဘလောက်ဤတွေကကိုလုတ်တလို့ဖြစ်နေရင်အိုးကိုလုတ်ချင်ကိုအလိုကိုကြိုက်ပါလားဒါကတော်တဲ့ဟောဒီခန္ဓာကိုကြီးသည်ဘယ်အချိန်ပဲကြည့်ကြည့်လက္ခဏာ၃မျိုးရှိသွားပြီနောက်တစ်မျိုးကအဲ့ဒါကိုပြေပြေစင်စင်တင်းအောင်တင်းတဲ့ပြည့်ပြည့်စုံနေရရင်ချမ်းသာအာရိခန္ဓာကိုကြီးကဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားလက္ခဏာဝင်သွားပြီယောဂဝင်ဖို့လက္ခဏာပြနေတာတော့ဒါလက္ခဏာဝင်သွားပြီအာရိခန္ဓာကိုကြီးဒဇက်ကလေးမှာဤခန္ဓာယုံဉာဏ်ပေါ်မှာငါးကောင်းသူကောင်းငါသားငါသမီးချီးအမှန်အဲ့ယောဂဖြစ်ဖို့လက္ခဏာတွေပေါ်သေးသည်ဒါတော့လည်းနှုတ်ကလည်းဖြစ်ဖို့မလိုဘူးပေါ့ဆရာရှင်
ောကဝင်သို့မရပင်သို့ချမ်းသာခြင်းသို့စင်ရဲ့ကိုပင်စင်ရဲ့ကိုပင်ဝင်နေရတဲ့ဘဝလေးကိုချမ်းသာတယ်လို့ချင်းပြန်ရင်လေတဲ့ဒါလိုအမြင်မှရတာဒီဒုက္ခသစ္စာဆင်းရဲခြင်းတဲ့အမြင်မှပြန်ပြီမမာဘူးလားမလားသစ္စာဆင်းရဲခြင်းအမှန်တရားကိုချမ်းသာတယ်လို့ချင်းပြန်တော့လေအဲ့ဒိတ်တာလေးကထွက်ပြန်တော့လေမတွေ့ဘူးသားလေးတွေသမီးလေးတွေညီလေးတွေညီလေးကဘလောက်နှိမ့်ဆက်နှိမ့်ဆက်ဥစ္စာပစ္စည်းဖုံးတော့မမြင်မြန်ဘူးဒုက္ခသစ္စာလားဘလောက်ဆင်းရဲစွာနဲ့ခန္ဓာအားတွေလို့မထင်ဘူးလားအမှန်စိတာကချမ်းသာတာလားဆင်းဆင်းတင့်တောင့်တင့်တယ်နေရရင်သိရတဲ့ဒုက္ခသစ္စာမတွေ့တော့ဘူး။အခုမသိချမ်းသာတယ်လို့ကိုယ်သားကိုယ်သမီးတိုက်တိုက်ဝင်ဝင်ပြောအမှန်ရှိတာကသိရခြင်းအမှန်တရားဒုက္ခသစ္စာအဲ့ဒါကိုမမြင်လို့ငါသားငါသမီးယောက်ျားမိန်းမလူနာမြန်မာလို့ထင်နေကြတဲ့ဥပါလေ။ဒါမြင်အစီယုံနံခက်ပြောပြောဘာသစ္စာ။ဘာရလို့ဘူးနော်လူဘဝနတ်ဘဝမြမဘဝမှာဆိုတဲ့အနေနဲ့ညှဉ်းပန်းခံရလို့သူကတော့စင်းရဲလာတယ်ဆိုပြီးဒုက္ခသစ္စာတတ်ပြီးတာမဟုတ်ဘူး။ချမ်းသာခြင်းသို့တွင်ယောဂဝင်လေသည်ချမ်းသာခြင်းသို့တွင်ယောဂဝင်လေသည်နောက်တစ်ချက်ယောဂဝင်ဖို့လက္ခဏာတစ်ချက်ခေါ်ထန်တာဒီပေါ်မှာချမ်းသာတယ်လို့ထင်နေနေကြညာလက်သစ္စာအပေလေးပုံသားလေးပုံသားလို့စမ်းဖို့ဆွေးမယ်လူနတ်ပြမလို့စမ်းဖို့ဆွေးမယ်ကြိုက်တာကိုစမ်းမှာတဲ့သုံးတရံဒီနောက်ကိုလိုက်ပြီးတော့အပေလေးအပါမရဘူးလားရလာတဲ့ခန္ဓာငါးခေါရီပစ္စုတ်တာအကျိုးပေးကြညာတဲ့ဘုံဘဝဒီပေါ်မှာတောင်းကအဝိဇ္ဇာအုပ်ချုပ်သင်္ခါရသုံးမျိုးကြိုက်တာကိုလှုပ်သေးတဲ့အခါမှာတဲ့ပရိသတ်သမုပ္ပါဒ်ကိုပြန်ကြည့်ရင်အတိတ်အဖြစ်ရဲ့ယောဂါရဲ့အရင်းအမြစ်ကိုဖော်ထုတ်ဖို့အတွက်ကအနည်းငယ်လေးမှားနေပြီနော်ဒီလက္ခဏာလေး2မျိုးနဲ့လည်းပဲတွေ့ရတယ်။ဒါနဲ့ဒီပုဂ္ဂိုလ်ဒီယောဂါရှိဖို့သိမြဲဖို့ဖြစ်နေပြနေတဖို့ကပြနေကြကိုတဲ့မြဲတယ်ဒီဟောဒီခန္ဓာကိုယ်ကြီးဒီတစ်စက်ကလေးမှကိုပေါ်မှာငါးကောင်းတူကောင်းယောက်ျားမိန်းမလှုပ်လို့လည်းပဲတဲ့ယောဂါဝင်ဖို့လက္ခဏာတစ်ချက်သူကဝင်လိမ့်မယ်လို့မှတ်ပါလက္ခဏာပနှစ်ချက်ဒီလိုအယူအဆဒီရှိနေသမျှဒီပုဂ္ဂိုလ်ဒီယောဂကိုကိုကိုမတည်တော့မဲ့အတိုင်းပဲနော်အဲဒီလိုသစ္စာတရားတွေလည်းနာခွင့်မရတဲ့အတွက်ကြောင့်မလို့ဒီခန္ဓာကိုယ်ခန္ဓာပြပြီတခြားလားယောဂဖြစ်ဖို့လားမမြဲကိုပင်ထိုတွင်ယောဂဝင်လေသည်မားသွားတဲ့အတွက်ကြောင့်မလို့တဲ့လက္ခဏာလေးပေါ်လာတာအဲ့ဒါလို့ကိမ့်ပြီဆိုရင်သူ့ရဲ့စံတန်အမြင်ပြီးမှားသွားပြီအပြောအဲ့ဒါလို့ယူအဲ့ဒါလို့လုပ်နေတဲ့ပုံကိုယ်တွေဒီမမြဲတဲ့ခံနိုင်ပါသေးတယ်နောက်မှအေးအေးချမ်းချမ်းငါတရားအားထုတ်မယ်လို့အဲ့ဒါလို့ငါပြန်မာသေးတယ်တန်ဆွမ်းသေးတယ်မိမိအတွက်ကိုတော့ကွာငါပြည့်စုံအောင်ဖြည့်ဆောက်ခန္ဓာရဲ့မမြဲပုံကိုယ်တဲ့မမြင်အောင်တဲ့အဝိဇ္ဇာကထုံကိုရဲ့မမြဲပုံကိုယ်မမြင်လို့ပေါ့နော်အဲ့ဒါလို့ယူပြောပြောနေကြတဲ့ပုဂ္ဂိုလ်တွေဒီရရှိကြတဲ့ခန္ဓာများကအိုးငြိမ်နေပါသေးတယ်။ဒီသားဒီသမီးတွေအကျေရောက်လို့လား။အမမြဲတဲ့သဘောကိုယနေ့တော်စဉ်တဲ့ပုဂ္ဂိုလ်တွေမသိရဘူးလား။မြဲလို့လားမမြဲသေးလည်းပဲမရဏဆိုတဲ့သုတ္တမရဲ့ပြည့်ချင်းရဲ့လမ်းဆုံးမှာမမြဲလို့လည်းခန္ဓာရတဲ့ပုဂ္ဂိုလ်တွေမှာကိုယ်အဖေအမေအဖိုးအဝါချုပ်တယ်ဆိုတဲ့ကမြဲလားမမြဲဘူးလား။တတိယရှိစုပြုမှုကြောင့်ဒီဘက်မှာအတူတူပေါ်ရတယ်။ဒါပေမဲ့အတိတ်ကအကြောင်းညာဒီအတိတ်မှာချုပ်တယ်။သူ့ရဲ့ဆော့ခိုင်မြဲနေတယ်ဆိုတဲ့အယူကြီးကပါနေပြီ။အခုတော့မမြဲဘူးပင်မြဲတယ်ထင်မမြဲဘူးပင်မြဲတယ်ထင်သူတွင်ယောဂဝင်လေသည်ဟာလာလာအနေငယ်လေးတောင်လိုက်သလားသူဖြစ်နေပြနေတဲ့ဟောဒီသဘောကြီးကိုကိုဉဏ်ကမှထိုးထိုးဒီပစ္စုပန်ကိုဉဏ်တတူတကပိဋကလောက်ခဲ့တဲ့အကြောင်းနေမှန်သမျှဓမ္မချုပ်ခဲ့တော့ဒါကနံပါတ်၁လက္ခဏာပေါ်
အခုဖြစ်ပေါ်လာတဲ့အမြင်တွေကညာယောဂဝင်လိမ့်မယ်လို့မှတ်ပါအမှန်ရှိတဲ့ယုံနံခန္ဓာပေါ်မှာငါသားငါသမီးလို့အပိပိခြားခြားပြပြီးအမြင့်ပြအောင်ကုသေးနိုင်ရင်အကောင်းဆုံးခြင်းကိုခေါ်ထုတ်ပြီးတော့မှဒါယောဂရှိတယ်ဆိုတာလေးကိုဆရာဝန်ဆုံးဖြတ်ရတယ်လို့ယနေ့တော်စင်များကိုလည်းတဲ့လက္ခဏာတစ်ခုချင်းတစ်ခုချင်းတော့ဘာယောဂပဲလို့စမ်းသပ်တဲ့အခါမှာရောက်တဲ့အခါမှာဘယ်နေရာမှာဘယ်အချက်တွေ့တယ်ဘယ်နေရာမှာဘယ်အချက်တွေ့တယ်အဲ့ဒါတမန်လည်းရိုက်ချင်ရိုက်မှာပဲအဲ့ဒီလိုကစစ်စစ်ပြည့်စည်တဲ့ဘုနောသူရဲ့စစ်စစ်ချက်တွေကတဲ့တခံဒီပိုးလေးတွေ့ရုံနဲ့ဒါဘာယောဂပဲလို့ဆရာဝန်ကလည်းဘယ်တော့မှမပြောတော့တဲ့စမ်းစုံမဆွဲသေးဘူးတမန်လက္ခဏာတည်းဘာယောဂဆိုတာကူတော့တဲ့တိတဲ့အမြင်မှားမှုကြောင့်လက္ခဏာလေးတစ်ချက်ဟာယောဂဝင်လို့ပြသွားပြီငါသားငါသမီးလုံးမိတဲ့အတွက်ကြောင့်မလို့အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာတွင်တွင်မတိမိကောင်းစေကောင်းဆရာကောင်းဓမ္မကောင်းတယ်လေမကြုံတဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်မှာတဲ့ယောဂဝင်ဖို့လက္ခဏာပြလာပြီ။ဒါမြင်ယောဂဝင်ဖို့လက္ခဏာမှာလား။အဲ့ဒီမှာတဲ့အမြင်ကြောင့်လည်းတဲ့အချင်းမြင်ခဲ့တဲ့အမြင်နေသည်တဲ့အမြင်မှန်လားအမြင်ခန္ဓာကိုမမြင်ပဲပုဂ္ဂိုလ်တတ္တဝါငါးကောင်းသူကောင်းလို့ထင်ကြောင့်ပစ္စုပ္ပန်မှာဖြစ်ပေါ်လာတဲ့အကျိုးတရားတွေမှန်သမျှမှာဘာလက္ခဏာလဲနေတော့တဲ့အတိတ်ကပြုသည်များအကြောင်းကံကိုစစ်ဆေးလိုက်တော့လက္ခဏာတစ်ချက်သွားပြီတဲ့။ဘောဂါဝင်လေသည်အမှားမြင်ထိုးတွင်ရောက်အမှန်ကိုပင်အမှားမြင်အမှန်ကိုပင်သူတွင်ယောဂဝင်လေသည်တွားလဲဆိုတော့အမှန်ကိုပင်ဒီအခါမှာလက္ခဏာတစ်ချက်တွားတွေ့ပြီဒါသူညီနေတဲ့အတွေ့တဲ့ယနေ့တော်စင်များကိုအခုစစ်စည်းလိုက်သူပဲယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါလို့မထင်နေဘူးအစ်တရားပေါ်မှာအမှန်တိမြင်တဲ့ဉာဏ်မကိန်းတဲ့အတွက်ကြောင့်မလို့ငါပဲအမှန်ရှိတာကယုံနာနှစ်ပါးခန္ဓာငါးပါးအဲ့ဒါစစ်စစ်ပေါ်ထုတ်လိုက်တဲ့အခါမှာနံပါတ်၁ဓာတိလည်းနေတယ်အိမ်မှာငါးကောင်းသူကောင်းလုံနေသမျှယောဂဝင်ဖို့လက္ခဏာပြရည်ရှင်းတော့ရှင်းလားအမင်းယောဂရှိတယ်မရှိဘူးဆိုတာအခုပေါ်လာပြီနော်စံကြကပါနဲ့ပါအကျေဖြည့်ထမှာပါတကယ်ရှိရတာတဲ့ဝိညာဉ်နဲ့ဟုတ်တာသုံးတဲ့အထယ်ဒီပေါ်တင်လိုက်ရင်တော့ဒါယောက်ျားဒါမင်းမလေးပြောကောင်းပြီးအပိတဲ့အဝိတ္တာဥစ္စုပ်ပြီးလုတ်ခဲ့တဲ့သင်္ခါရတရားတွေရဲ့အကျိုးပေးပြီးအဲ့ဒါလို့တကယ်ထင်ရတာကအမှန်မြင်လို့လားအမှားမြင်လို့စိုင်းပုတ်တွေနောက်မှာတကယ်မထင်ရဘူးလားအဲတမီးပဲယောက်ျားပဲမိန်းမပဲဒါလူပဲတဲ့ခန္ဓာ၅ပါးပေါ်မှာအခုတူတူငါငါအလုံးကဟောခန္ဓာ၅ပါးပဲတကယ်ရှိတာအဲ့ဒီတကယ်ရှိတဲ့ပုံမှာလေဒီခန္ဓာ၅ပါးမကိမ့်ဘူးလားသေတဲ့ဒီခန္ဓာ၅ပါးတမီးလေးတဲ့ဒီခန္ဓာ၅ပါးသူငန်းကအလုံးရထားတဲ့တရားဒါမရှိတဲ့တရားလားရှိတဲ့တရားလားဟုတ်ပါလားဟောဒီခန္ဓာ၅ပါးဒီယုတ်သာလယရဏခန္ဓာဝေဒနာတူညီတဲ့သဘောလေးကိုပြောရင်ဝိညာဉ်နာတမီယောက်ျားမိန်းမဆိုတဲ့အမိတွေကိုဖျောက်ပြီးနေတဲ့ပုံပန်းလိုက်ပြီးဒါယောက်ျားဒါမိန်းမဒါငါသားဒါငါသားဟောဒီလူ့ဘဝလူ့ဌာနလူလောကကိုရောက်လာကြတဲ့လူသားတွေလို့ပြောတဲ့အခုလာရောက်ပြီးတော့ဆရာဝန်ကလည်းကုသမာဆိုတော့တော့အခန္ဓာ၅ပါးယုံနာနှစ်ပါးပေါ်မှာအမှန်ရှိတဲ့တရားကိုမြင်နေကြည့်မှမြင်ရတာကိုအဝိဇ္ဇာကဖုံးထားတော့ယောဂနာကုတဲ့ပုဂ္ဂိုလ်တွေဒီယောဂတန်းလန်းနဲ့အိမ်ပြန်မလားပြောက်ပြီးတော့မှပြန်မလားအဖြေတော့မဆွဲပြီးကုမယ်ဆိုရင်မပြောက်ဘူးလားပြောက်မလားအမြင်ကလည်းအဲ့ဒါလိုလက္ခဏာဆံရတယ်လက္ခဏာဆံပြီးတော့မှလာပြီးတော့သိကုကြပြီသိကုကြတဲ့ပုဂ္ဂိုလ်တွေကိုကုသပေးမယ်ဆရာအစဉ်စားဆိုပြီးပြောတာပေါ့အခုမိမိတို့ကလည်းပဲတဲ့ဆွဲချက်တင်နေတာကစဉ်းစားလို့ဆွဲချက်မတင်ဘူးလားမာလေးနဲ့ဘလို့မှနာကျင်မှုမဖြစ်ဘူးဆိုရင်ကဲအခုကြားထဲမှာအနာတစ်ခုပေါက်တယ်အဲ့ဒီအနာတစ်ခုပေါက်တဲ့အခါမှာတဲ့မာရင်ဘာယောဂံဆိုတာသူ့ယောဂံနဲ့တက်ဆိုင်တဲ့လက္ခဏာတွေမရှိတောင်းစုပြီးတော့မှစမ်းဖို့ဆွဲရမှာဒါလက္ခဏာတာကိုတဲ့သူတို့ရဲ့တန်တန်မှာတွေ့ရှိတဲ့လက္ခဏာတွေ
ဆရာဝန်ကိုအာခိုးရောက်ရှိလာတဲ့လူနာတွေတွေအဲ့ဒီမိအတိုင်းကိုလည်းယနေ့ခုမေပေါ်နှင့်တော်တဲ့စေကြီးမယ်ထိုးမယ်ဆိုရင်အဲ့ဒီလူနာအများဆုံးမပြောက်ဘူးလားဒါဒါနှလုံးယောဂါဒါအပေ၆ယောဂါဒါနှလုံးသွေးခြင်းယောဂါအစဖြေထုတ်ပြီးတော့မှဘယ်လက္ခဏာတွေ့ရင်တော့ဒါသေတူရောရန်ခုကိုတော့မစင်စားပါဘူးတိတိကျကျနဲ့အဖက်ပုဂ္ဂိုလ်ကလည်းကိုယ့်ကိုအားကိုးရောက်လာတဲ့လူနာတွေကိုတဲ့တာဝန်ရှိပြီးကုသပေးမှာကဆရာဝန်အဲ့တော့ဆရာဝန်ဆိုမတ်တရံတည်းကျန်လို့မှသိကုလို့မပြောက်ဘူးဆိုရင်ပြန်မှာမဟုတ်ဘူးဒါကြောင့်မလို့အဖြစ်ပြီးတော့မစွန်နေယောဂါပြောက်ပြီးတော့ပြန်ကျင်လာတန်းလန်းနဲ့ပြန်ကျင်လာယောဂါပြောက်ပြီးတော့မှအဲ့တော့ယောဂါပြောက်ပြီးတော့မှပြန်ကျင်နေဆိုတော့ဩဘာယောဂါရှိမှန်းကလည်းမသိတော့မိဂံဘရမမရဘူးအဲ့တော့ဘာယောဂရှိတယ်ဆိုတာကိုမိဂံကြီးမိဂံဆိုတာဒီယောဂတွေတွေကိုလက်မခံဘူးခင်ဗျာအလိုရှိတဲ့ဥထိတ်ထားတဲ့ရည်ရည်ချက်တန်းတိုင်ပြီးပါပါလေအမေဆိုရင်တော့ကိုလိုရှိတယ်တဲ့ယောဂပျောက်ချီဆိုတာကိုတိတိကျကျစမ်းသပ်ပြီးတော့မှထော်ထုတ်ကုသယောဂတွေတွေလည်းဖြစ်တယ်ဘေယောဂာကြီးဆွဲကပ်နေတယ်ဒါနဲ့သစ္ဆုတ်တံမှာလဲကိုဟာဒီယောဂာကိုမကုနိုင်ခဲ့ဘူးယောဂင်များဟာယောဂာတဲ့အဖြစ်နဲ့ပဲရှင်းလေခဲ့ရတယ်မဲလို့မှတ်ပါတန်တရာတစ်ယောက်လုံးကလည်းပဲတို့ညာလာရောက်ကြတဲ့ယောဂာတဲ့မှန်သမျှကိုတာဝန်ယူကုသပေးအဲ့ဒီနေ့တိုင်းကိုယနေ့ကိုယနေ့တို့ရှင်တိတိကျကျပေါ်ထုတ်ပြီးတော့ကုသမယ်ဆိုရင်တော့အမြန်ဆုံးကြောက်လာတဲ့လူနာကိုကြကြနန်းနန်းနဲ့စစ်စေးတရားဝင်ဆိုတာကလည်းပဲတဲ့ကိုယ်စီရောက်ပို့ပြီးတော့တူးလိမ့်မယ်အဲ့တော့ဆရာဝန်လည်းအရင်မကြည့်ဘူးလားအဲ့ဒီလိုဒေါက်တာရန်ကုနဲ့တွေ့ပြီဆိုရင်လူနာမပြောက်ဘူးဒါမြင့်ဒေါက်တာရန်ကုနဲ့တွေ့မှလည်းကြောက်တော့ဒေါက်တာကိုဆရာဝန်ကခေါ်ထုတ်ပြီးကုပြီမှာဆိုတော့ရန်ပြီးမှုတ်ပတ်နဲ့တွေ့ပြသွားတော့မှာပရိစ္ဆေသမုပ္ပန်နဲ့တွေ့ပြမယ်ဆိုတော့ယနေ့ဆုံးတဲ့တပုံထဲမှာလာပြီးတော့တရားနာနေတဲ့ပုဂ္ဂိုလ်တွေကဘယ်ပုံဘယ်ဘဝမှာရောက်နေကြလူပုံလူဘဝအဲဒါသေကုသဖို့အတွက်ကအတင်းမဆံဝင်တော့ပြင်လို့မရဘူးမိမိတို့ကိုကုသဖို့အတွက်ကတော့ဟောပြပြတ်တာစုဆုံးမှတဲ့ဓမ္မကလာသေယုံကြီးဒီမှာစကံဝင်ကြတဲ့ပုဂ္ဂိုလ်ချင်းဇနိဒာဓမ္မတောယဓမ္မယိတာကြီးရဲ့ဓမ္မဒီပါဓမ္မယုံကြီးလူနာတွေရဲ့ကုသရာဌာနသည်သေယုံဒါပြိတ္တတိမှန်သမျှကယောဂါပြုဖို့ရောက်လာတဲ့ယောဂီတရားဝင်တရားအထုတ်တရားနာကြတဲ့ကံမှာယောဂါတွေအတွက်ခွင့်လစ်ပေးထားတဲ့ဒီယောဂါတွေရဲ့ရောက်ရနေရာတွေတဲ့တခြားလားသိရပါတို့ယောဂါရှိတယ်ဆိုတော့ယောဂါတွေကြီးဖြစ်တဲ့အတွက်ဒီပေါ့နော်ဒါယောဂါဆိုတာကိုလည်းပြောမယ်ဩဆယ်ယနေ့တို့ရှင်များယောဂါရှိတာနည်းနည်းနော်ဘာယောဂါဆိုတာကိုအခုပြောမှာပါဆိုတော့ဩငါတို့ဒီယောဂါကြီးရှိလို့နိဗ္ဗာန်များမရဘူးလားလို့မသိအောင်အားသာသူ့ပေါ်ရင်အဲ့ဒီယောဂါကနိဗ္ဗာန်ပို့လိမ့်မယ်အဲ့ဒီကသူ့ကိုတဲ့ကောင်းစွာပေးတဲ့အတွက်ကြောင့်မလို့ကျိုးစားမဲ့ဒါကြောင့်မလို့ငါကျိုးစားမှဖြစ်နေလို့တန်ဝေကတရားမှရေးကောင်းတဲ့ပုဂ္ဂိုလ်တဲ့ကိုအဲ့လိုယောဂါချူပြောတဲ့ပုဂ္ဂိုလ်ကကျိုးစားလို့တဲ့တရားတရားမဖြစ်နိုင်ဘူးလားအဲ့ငါဒီယောဂာနဲ့အမြန်ဆုံးသိနိုင်တယ်ဆိုတော့ကိုကအတိတ်ကကမ္မထာနာဆီရဆရာတော်တွေဒီမိမိတို့ကိုကုသပေးမဲ့စေမာယုံတော်ကြီးလို့စိုင်းပုတ်ဆွဲထားတယ်ရှင်းယုံကြီးတဲ့မှာအတိတ်ကလည်းတရားဓမ္မကိုနားလို့ကျင့်လို့တဲ့ပုဂ္ဂိုလ်တွေကလည်းရောက်ရှိတော့သူတို့အားလုံးဒီလူနာတွေကလည်းအပြင်းပြင်းရှိတော့ကုသပေးမဲ့ဆရာဝန်ကလည်းအခုရောက်လာပြီဒါဆရာဝန်ကမရှိဘူးလားအားရှိရင်နိဗ္ဗာန်မရဘူးလို့ပြောတယ်နော်အဲဒီယောဂါတွေထူကြတော့တရားနည်းနည်းရနိုင်တယ်ယောဂီမိတို့အသေးယောဂါလည်းရှိကြဒါနဲ့ဒီယောဂါတွေယောဂါတွေဒီတယ်နော်အဲ့တော့နှလုံးယောဂါတွေနှလုံးယောဂါရောဒီထဲမှာတူတူယောဂါရှိတဲ့လူပါကျေးဇူးပြုမှာကယောဂါရှိနေရင်တော့နိဗ္ဗာန်မရဘူးနိဗ္ဗာန်လိုခြင်းနဲ့ပုဂ္ဂိုလ်တိုင်းကိုယနေ့ရင်နဲ့တခြားလိုခြင်းလိုလားနိဗ္ဗာန်လိုခြင်းလိုလားသက္ကံဤလာရောက်ပြီးတော့ဝင်ကြတရားရင်နာကြကျေးဇူးပြုပေးပါမယ်အတိအတိအခုလိုတရားဓမ္မပေါင်းကိုလည်းဘုန်းကြီးများအနေနဲ့ကျေးဇူးသတ်တယ်လို့မြင်ရတယ်လို့ဉာဏ်မြင်တယ်လို့ဉာဏ်ပြသုံးမှတ်ခဲ့တဲ့
ကျေးဇူးတော်ရှင်အက္ခမဟာတန်တိအောင်အမျိုးမျိုးတန်စားစင်ပြီးဟောဖို့ကိုယ်စလေလုပ်ပြီးတက္ကလခန္ဓာညောသစ္စာစံဓာတ်တော်များကြတိသိသတိထမ်းနိုင်ကြပြီးတက္ကလအယောတော်သွေးတော်သားတော်မျက်လုံးတော်တွင်ဆရာဝန်ရှိတဲ့အခါမှာဆရာဝန်ကလာပြတဲ့လူနာကိုသိစားလိုက်ပဲသိစားလိုက်လို့အလွယ်တကူနဲ့ယမ်းကုလို့ကတော့တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနမောတတ္တသုံးချိန်နဲ့မရတရားတော်ယောဂာရှိကမိဿနန္နေပိုင်တရားဖြစ်ဟောကြားအပ်တော်26ချိန်ရောက်သင်ခြင်းပါစေဖြစ်တော်အနာဇဏိဒါရမတောယဓမ္မယိတ်တာကြီး၌အစိမ့်ရွှေကုန်းကြီးရောဘဂဝိကတက်တဲ့2005ခုနှစ်ဇန်နဝါရီလတရားတော်လ33ရက်366ခုနှစ်သာသနာတော်နှစ်2540ခုနှစ်နှစ်2548ခုနှစ်သာသနာတော်ဆက်လေတွေမရောက်အောင်ကြားထဲမှာပေါ့ဒီအဲ့တော့ကိုကစိတ်လေးကိုဖြစ်တာပြီးတော့ဟိုဘက်ကိုလည်းမရောက်အောင်ဒီပြီတော့ဩမြည်လို့ရင်မသိဘူးဒီလိုမလုပ်နေအင်းညာပြေစောကြောက်ကြရအောင်နမောရတောသမ္မာသမ္ဗုဒ္ဓတ္တနမောကြာပြီဆိုပြည့်ပဲ့နန်းဆုပ်ရင်စေယုံနဲ့ပေါင်းပြီမပေါင်းလားပေါင်းမလားအော်မြည်လိရေလွန်းလိုက်တာဆိုရင်ဖွားဖွားရေဖိုးဖိုးရေမြည်ခေါ်ပြီအပြီးပြန်တဲ့အခါကျတော့အိမ်ကိုရောက်တော့အပေါက်ဝနမ်းမာတဲ့ဟာစိတ်ညံ့နဲ့ပေါင်းမယ်ဆိုရင်ဒီကနေပြန်ပြီမှာအိမ်ပြန်ရင်တော့ဗာနဲ့ပေါင်းမှာဒါအိမ်ပြန်ကနေမို့လို့သတိပေးနေတာပါအခုဘာနဲ့ပါစေယုံတွားပြီနော်ရှင်းတော့ရှင်းရလားကိုရင်အရိယာပုံတိုင်းမိထုနိုင်ပါဒါမှစိတ်ညက်ကနေရယ်ဒါမြင်ဒီစက်ချောင်းပြီးကတဲ့ကိုကကြက်မဲ့ဆားလဲမိထုပါရက်တဲ့အခါလဲမိထုပါတွားရင်လဲဆူလိုက်တွားတဲ့အခါကျတော့တူတူတူရက်တဲ့အခါကျတော့ကျင်းနေလဲဆိုတော့မိထုမမှန်တာအဲ့တော့ထိုင်ပြီးတော့အချက်ကဆင်းသွားပြီနော်ဒါကြောင့်ငါတို့နိဗ္ဗာန်မရောက်သေးပဲနဲ့လမ်းခုလက်မှာနောက်တစ်ခါဆယ်စကံပြန်လာလိုက်မိထိုးလိုက်ချက်ခဏဒီမှာဒဲမိလေးထိုးပြီးတော့ချက်ခဏဒီမှာပြန်သွားဒါကဟောကြားခဲ့တဲ့တရားတော်ဒီကိုဆရာသတိတက္ကလခန္ဓာညောသစ္စာဆိုင်အောင်ကိုရင်ကိုကြကြိုးစားကျင့်ကြံပွားများအပ်ပါမီဆက်တကြောင်းမီထိုးရင်ဒီသမီးကိုကျက်မယ်အဲ့တော့ဆက်တကြောင်းမီထိုးမယ်ကိုတည်တဲ့အခါမှာမီးကတဲ့ဆက်တကြောင်းမီထိုးရမယ်အဲ့တော့နိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်ဒီတဲ့အိဇတ်ဖို့စူးစမ်းရမယ်အချိန်တိုင်းအချိန်တိုင်းစူးစမ်းဖို့မလိုဘူးလားစိတ်ညက်နေရမယူလားအဲ့ဒီလိုဆိုရင်ကိုကစိတ်ညက်နဲ့ပြုံးနေကြတာပဲဟောဒါဒီဟာဘာပြုံးနေပြီးတော့ဒုက္ခပြုံးပြီမိမိတို့လိုချင်တဲ့နေ့နဲ့ပြုံးနေမိစားရင်လည်းကိုကိုသင်ပေးမဲ့ပုံကမရှိရင်လောဘနဲ့မိစားပြုံးနေတာပဲအဲ့ဒါဆိုရင်တခြားလားစိတ်ညာလားစိတ်ညာပေါင်းမှနေပြည့်စုသူချင်းတန်းကျင်တဲ့စိတ်လေးပေါ်ရင်လူချင်းတန်းကျင်တဲ့စိတ်ကိုဖြစ်ပြည့်စုအစုမိမိတို့ကလောဘစိတ်လေးပေါ်ရင်လည်းအဲ့ဒီလောဘစိတ်ကိုဖြစ်တယ်ဒါမြင်ပဲစိတ်နဲ့ပေါင်းအကြည့်နဲ့ဌာနကိုလည်းဖို့နိုင်တယ်နိဗ္ဗာန်ကိုလည်းအရောက်ဖို့နိုင်ဒါမြင်ပန်းတပွင့်ကနေအပေလဲချနိုင်တယ်နော်အဲ့ဒါတွေမှန်မြဖြစ်ပြက်ပဲလို့ရှိလိုက်တဲ့အခါမှာဒီဘက်မှာစိတ်ညက်ပေါ်တဲ့သူဒီဘက်ကကုသိုလ်ဆိုတဲ့လူကျင်တန်းကျင်တဲ့စိတ်လည်းမလာတော့ဘူးအဲ့ဒါဆိုရင်မိမိရဲ့တန်တန်မှာလောဘစိတ်ရုပ်လည်းမလာတော့ဘူးဒီပန်းအစင်းဟာတခြားလားရုပ်တရားလားအာကုံသွားမှနောက်လေးချောင်းဆိုးမယ်မိလေးအာကုံသွားမှနောက်၃ချောင်းဆိုးမယ်စက်တစ်ချောင်းမဖြစ်ဘူးလားမင်းတို့ကြက်လား
ဆက်တဲ့ချောင်းမပြေလို့လားဆက်တဲ့ချောင်းလုံးကိုပြုံပြီးမီးနေတဲ့အားကောင်းကောင်းနဲ့ထိုးရင်ဆက်တဲ့ချောင်းကုန်ရင်ပြက်မယ်အခုကမီးကလေးချောင်းထိုးထူးကနိဗ္ဗာန်ရောက်လေသည်ဖြစ်ပြတံပြက်တံသူကနိဗ္ဗာန်ရောက်လေပန်းအစင်ဟာဖြစ်သူကနိဗ္ဗာန်ရောက်လေသည်တန်ကိုဘလို့ပို့လဲမေးရင်နဲ့ပန်းအစင်ဟာမျက်မပေါ်ခြင်းမူလားဒီပန်းတပွင့်ကပဲနိဗ္ဗာန်စိတ်မပေါ်လို့တမ်းမြတ်ဆက်လောကရောက်တော့လေခန္ဓာပါတိစ္စာမပေါ်တဲ့အခါမှာစိတ်လက်လေးနဲ့ရှင်းနိုင်နေရင်ဒီပုဂ္ဂိုလ်ဒီနတ်ပြည်ဌာနနဲ့ကိုကဖြစ်ဖြစ်မရှိဘဲနဲ့ဒီတိုင်းနေမယ်ဆိုစိတ်ညက်ပေါ်ကမပေါ်ဘူးအစမ်းကျင်လာလဲပဲတဲ့အလောဘစေတနာကုသိုလ်စိတ်လေးကလည်းပဲအဆုကတ်လို့ရပါမလားတမ်းမြင့်ပန်းစင်းလေးကိုမြင်ပြီးတော့မှလူကျင်ကိုလူကျင်တဲ့ပုဂ္ဂိုလ်တွေဒီနားတွေမရရဘူးနော်လူကျင်တာကပါတော့ဒီမိကိုနတ်ပြည်ကိုလည်းပို့လိုက်မယ်ဘယ်လုံးလုံးမတော့အဲ့ဒီပန်းတပွင့်ကအပေလဲချလိုက်မယ်ဒီချိန်ကမှစိတ်ယုတ်လာစိတ်လက်လာဆက်သွားတော့သွားခူးပြီးတော့တဲ့ဖယားပန်းတင်မတင်ခိုက်ပြီးတော့မှနာပြီးတစ်ခါပြန်ထိုးလိုက်နောက်တစ်ခါနာပြီးတစ်ခါပြန်ဆယ်ရက်စခန်းလေးဝင်လိုက်ပြန်သွားလိုက်ဒီဆယ်ရက်စခန်းမှာမိလာထိုးတာသူကနေပြီးတော့စိတ်လက်ဖြစ်ပုံကိုလည်းပြောမှာပါသူပန်းစင်းမြင်ကလေးပုံသွားရမယ်ကောင်းပေါ်မှာများရှင်းညာမနေနဲ့တော့အဲ့ဒါအဲ့ဒါအဲ့တော့လောဘနဲ့ပေါင်းရင်စိတ်ယုံနဲ့ပေါင်းရင်အပေဟောငါတို့ကောင်းမှာဘာပန်းကြီးပန်းထားဒီမှတ်ချက်ပန်းလေးကိုပြန်ကြည့်တော့ဩအပေလေးပုံပန်းပါသွားပြီးတော့ကာယကံမြောက်ချိုးပြီးတော့များပန်လိုက်ပြီအဲ့ဒီပန်းလောဘနောက်ပါသွားပြီပါသွားတဲ့အခါကျတော့ကိုကတဲ့အဲ့ဒီမှာဆက်တော့ခင်းတဲ့တနာကလည်းစားမရတဲ့အခါကျတော့ကိုယ်တဘောပါသေးလားပန်းလေးကလှတာဆိုတော့လေဒိဋ္ဌိကဖြစ်ပြန်ပြီဒီကမိမောသွားတဲ့အတွက်မောဟလည်းဖုံတော့မမြင်ဘူးအကြောင်းအကျိုးလေးသွားမဆက်ဘူးလားဟောအမြင်စိတ်ယုတ်ကအကြောင်းဟောဒီအပယ်လေးပုံကြခြင်းကအကျိုးစိတ်ယုတ်ဖြစ်သွားတဲ့အတွက်စိတ်ယုတ်ကပဲပို့မယ်ဟောမပေါင်းလားပေါင်းမလားဒါမြင့်ဒီကြောင်စိတ်ယုတ်နဲ့ပေါင်းသွားပြီပြီးတော့ကိုကောင်းလေးလဲပန်လိုက်ကောအဲ့ဒီပုဂ္ဂိုလ်ပါစိတ်နဲ့ပါအဲ့ဒီကြတော့မှအူတတ်လိုက်တဲ့ပန်းလေးငါတော့ဟိစဆိုတော့သူ့ရဲ့တန်တန်မှာဝမ်းတာတဲ့သဘောလေးကိတ်မကိတ်ထဲပန်းလေးတွေတက်လိုက်တာပန်းလေးတွေတက်လိုက်တာလူချင်းရှာနိုင်ရွာရောက်သေးသည်လူချင်းရှာနိုင်ရွာရောက်သေးသည်အခုမျက်စိမှာအစင်းလေးကပန်းဆိုတာလေးသွားမြင်လိုက်တော့မြင်ပြီးစိတ်ကသင်ကမလိုက်နိုင်တော့လဲပဲတဲ့ဒီအချိန်ကမှာအော်ပန်းလေးကအခြေကျလေးမှာပန်းလေးတွေကပွင့်နေတော့အစင်းလေးနဲ့သွားမြင်လိုက်တဲ့အရဏဆိုတဲ့မျက်စိနားနာလေးကကိုယ်စိတ်မှာမျက်စိဆိုတဲ့မျက်စိအရင်နှစ်ကွက်မှာရှိတဲ့ဝိညာဏဥဒ္ဒနာဖတ်တာဝေဒနာဆိုတဲ့ဈေးမှာတတ်တာလိုခြင်းလောဘလာတော့သည်ကိုမြင်တမဲ့ခင်ပန်းစင်သံမဲ့ခင်ဒီကမှာတဲ့သို့ပန်းစင်ကိုမြင်ပြီးပန်းဆိုတဲ့အစင်းလေးကလည်းအရှုခံပြပြီးအဲ့လိုပြမြင်စိတ်ကမြင်နေဒါမြင်စတင်ပြီးအရှုခံလေးကိုမြင်နေဘယ်ကမြင်ဟောဒီမှာပန်းမင်းလေးကလည်းစီတော့ပန်းလေးတွေကပွင့်နေတယ်အဲ့ဒီပန်းပွင့်နေဘာနဲ့ပေါင်းမလဲဒီကူကအိပ်ပန်းတို့ချင်းဘာစိတ်နဲ့ပေါင်းမလဲသိဉာဏ်နဲ့ပေါင်းမဲတယ်ဆိုရင်နိဗ္ဗာန်ကရမလားပြန်ကြည့်တဲ့အခါမှာအော်ငါတို့ဒီဒီတနေ့တနေ့ပြန်ကြည့်တော့မှဟောတို့တော့မဖြစ်စီနေအဲ့တော့ကိုယ်စိတ်မှာတနေ့တနေ့ပေါင်းနေတဲ့စိတ်လေးကိုအမတန်လှပြီးဦးဖြာဖြာများငါပန်းကိုဖျားတင်လိုက်ရရင်ကောင်းမယ်ဆိုတော့လာတဲ့အပေါ်မှာဝမ်းမြောက်ဝမ်းသာဖြစ်ရကနေဒီနဲ့အလိုဘစေတနာလေးလည်းပေါ်ရောသူ့နဲ့လည်းအလိုက်တင်လေးလီဆန်းဟောမှန်ရလားအဲ့ဒီလိုနဲ့တဏှာကြီးမှာအချိန်လေးကိုပြန်ပြီးစစ်စစ်ပေါက်ပေါက်တွေ့ကြည့်
တွေ့ပြီးတဲ့အခါမှာအသေးသေးမှလေးပြန်ကြည့်ပြီးတော့မှဖြစ်ဖြစ်ပြန်စုမှသိညာကြည့်ပြီးတော့ဖြတ်ခနဲ့လေးအသေးလေးကိန်းလိုက်ပြလိုက်တော့ဟောကိုယ့်ကိုယ်ပြန်ကြည့်လိုက်မခံခွဲဘူးလားစီမံခံခွဲနေသေးတယ်နော်အဲ့ဒီရုံနဲ့ပေါင်းပြီးတော့တချို့များအဲ့ထဲမှာစီမံခံခွဲနေလိုက်တာကမစွန့်နိုင်တော့အဲ့ဒီသေးသေးမှမပြလိုက်တာကမောဟာဒီကဖြတ်စုပေါ်လာအဲ့ဒီအတွေ့ဟာအရှိကံဆိုပြီးကိုယ်ပြီးတော့အိမ်စိတ်ရောက်သွားတယ်လုပ်ငန်းခွင်နဲ့စိတ်ရောက်သွားတော့အတွေ့ဟောဟာအဲ့ဒီချိန်ပါစိတ်နဲ့ပေါင်းသွေးစိတ်လေးပေါ်ပြီးသွေးစိတ်လေးပေါ်လို့မစွန့်နိုင်ရင်အတွေ့တွေရောက်သွားတော့အိမ်ငါတဲ့လုပ်ငန်းကိန်းငန်းတွေပေါ်ကိုရောက်သွားတဲ့အခါမှာဖြစ်ပျက်ကိုမြင်တဲ့ချိန်ဒီအဲ့ဒါလို့ဖြစ်ပျက်တွေစွန့်လို့စွန့်နိုင်လို့ဖြစ်ပျက်ကိုမြင်နေတဲ့ချိန်ဒီပညာဒီပေါ်တဲ့ဘောလေးကိုစတင်ပြီးတော့ကြည့်တဲ့အခါမှာတိတိတတ်တတ်နဲ့စွန့်နိုင်တယ်အဲ့တော့ဖြစ်ပေါ်လာတဲ့တရားလေးတွေကိုကြည့်တဲ့အခါမှာနှာတိဝလေးမှာအတဲ့အခါကြတော့ကိုယ့်ရဲ့တန်တန်မှာစတင်ပြီးတော့ကိုကတရားဓမ္မတွေကိုအားထုတ်ပြီးအဲ့လိုအားထုတ်ပြီးတော့ရဲ့တဲ့ပေါ်လာတဲ့အာယုံလေးတွေကိုပြန်ကြည့်ကြမယ်ဖြစ်များတဲ့ဘယ်စိတ်များအဖြစ်များတယ်ဆိုတော့မိမတန်တွေးလည်းပါသေးတယ်နော်အတွေးနောက်မှမျောပြီးတော့နေနေတာအဲ့ဒါလို့နဲ့အချိန်လေးကိုအများကြီးယူသွားလို့ကုသိုလ်စိတ်ကြောင့်ပေါ်ခွင့်မရကြဘူးအဲ့တော့တဲ့ဒီကစိတ်ဘယ်ဟာကများကြဘယ်ဟာများလဲယောဂီတွေမိမိတို့ဖြေတဲ့နေရာမှာရှိချင်တော့အပြင်ကကြားတယ်များကြစိတ်ညာအဲ့ဒါလို့ရှုပွားတဲ့အပညာလေးကိုအရကြီးလိုက်ရင်တော့စိတ်ညာပေါ်မယ်စိတ်လက်ကိုကျင့်တတ်နေရင်စိတ်လက်နောက်ပါမှာပဲဒါရီယာမသိမှာကိုသိကြတယ်စိတ်ယုံနဲ့တွဲမိရင်စိတ်ယုံတော့ပါမှာပဲမလုတ်သေးနဲ့သူ့တဘောအမှန်ကိုကြည့်မယ်ဆိုရင်နဲ့ပိုင်ပိုင်နဲ့မှန်ပါတဲ့အနတ္တကြီးပဲအဲ့ဒီအနတ္တတဘောလေးကိုအတ္တရဲ့မိမိတို့ဒီစိတ်သုံးမျိုးဟာတဲ့ကိုယ်တဘောကိုယ်လူကိုယ်ကြိုက်ဘာတစ်ခုကိုယ်တဘောမပါမိဇယပါကာသွားတတ်သည်ကိုယ်တော်မပါမိဇယမပါမိဇယအမလို့ဒါလေးတဘောကိုလည်းအနတ္တထင်သွားအောင်ဆိုကိုယ်တော်တိုက်ဆိုင်ရင်းနဲ့တိုက်ဆိုင်တယ်လို့သူ့နောက်ပါလာတာပဲဒါကြောင့်အဲ့ဒီစိတ်သုံးစိတ်ကလည်းလည်းရဲ့စိတ်ယုတ်ရဲ့ပြောလိုက်ပါသူအရေးကြီးတယ်ဆိုတော့ဘယ်စိတ်တွေလဲမိရင်စိတ်ညာရဲ့စိတ်ကဘယ်နှစိတ်ရဲ့သုံးစိတ်သာလျင်နဲ့ပါထူသေးတယ်မလာဘူးလားလာမှာလားအဲ့ဒီလေးနဲ့ပုံညာဌာနမှာအာယုံညွတ်ပြီးပြီးတဲ့အသည့်မျိုးနဲ့ပိုင်ပိုင်နေနေမရှိတတ်ရင်နဲ့အထည်ပေါ်တင်အောင်ပါပဲအဲ့ဒါလေးကြောင့်မလို့ကျန်းတန်ဉာဏ်လေးနားလေပြီးတော့ခုနလိုမြင်စိတ်ကိုရှုတယ်ဖျားကြားသိကိုရှုတယ်ဖျားတန်တက်ပြီးတန်မြောက်ပြီးတာပုဂ္ဂိုလ်များအတွက်ကိုဟောကြားသွားတာကိုမိမိတို့ကအပေါ်တော်ရှင်များအတွက်ကကျင်းတော်ချင်းမဟုတ်ဆရာတော်ဘုရားကြီးနေနဲ့စီပီးသူ့ကိုဆိုပြီးရှုွက်လေးတွေပေါ်သွားအဲ့လိုရှုွက်လေးတွေပေါ်သွားတဲ့အခါမှာဒါတဲ့အကြောင်းကံပြည့်စုံလို့ငါပစ္စုပ္ပန်မှာစားနိုင်တောက်နိုင်ပြည့်စုံနိုင်တာဒီအတိတ်အဲ့ဒီကံရှိလို့လေပဲတဲ့သူတို့မငတ်ဘူးအတိတ်ကသူတို့ပြုတဲ့ကံမရှိဘူးလားဒီပါလားตุกันก็ตั้งชอบกว่าดิชีโลจีโลซ้ายาดาล่ะตุกันจ้องล่ะกันเนี่ยอจุติกูไอ้หลูยงดีดีจินน่ะไอ้หลูโลเปกันเนี่ยอจุติกูอายุไม่ปุ๊บเว้ยเนี่ยดิ้นโดงาชีโลซ้ายาดาสุดอนัตตะเปี่ยวปีอัตตะยกกว่าดิอัตตะจีเดปกปูญาติเลยเด้โยคะวินโพลักษณะติดีถ้าจะไม่รู้เด้อเปียวนี้ดิสินญญะเนาะဒင်းတို့ငါစီးလို့စားရတာဟုတ်လားငါပြင်းဒင်းတို့ခက်မယ်ဆိုဖြစ်ရင်လည်းနှလုံးသားခုန်မှုတုံသွားတာပူထင်ရှားတယ်ဒေါသဖြစ်ရင်လည်းပူကျန်းကျန်းနေသူ့ကိုကြည်ရင်ကြည်ပြရနော်သူကနေဆက်နေပြီးတော့စိတ်ကိုတဲ့တဖြည်းဖြည်းသိခွင့်ရလာတယ်ဒါကြောင့်ကျန်းတန်းတဲ့သဘောတွေကိုအရင်ဆုံးသိနိုင်ဖို့အတွက်ကိုဒီစိတ်သုံးမျိုးနဲ့ပန်းကြသွားတာအဲ့တော့ဒါကဟုတ်လားဒါလေးကိုမသိတော့ပါအဲ့လိုပြောတဲ့ပုဂ္ဂိုလ်ရှိဒီတရားကိုလည်းဖွင့်ပေးလိုက်ဖွင့်ပေးလိုက်ရင်နောင်တရသွားမယ်နော်တန်ဝေကပေါ်သွားနိုင်တယ်ရှင်းတော့ရှင်းရလားဒါကြောင့်မို့လက္ခဏာတစ်မျိုးကိုပေါ်ထုတ်ပါဆိုရင်သုမယပင်
သူရခြင်းသူတွင်ယောဂဝင်လေသည်သူမရပင်သူရခြင်းသူတွင်ယောဂဝင်လေသည်ဒီနိုင်ရှာဘူးနော်သူအမေလည်းသိသွားရောဒီခွေးလေးတွေငါ့အမေအိုကြီးကလည်းချိနေချိနေနဲ့စာပြင်းနေလေလားမခွေးလေးတွေခင်ဗျာဝါအောင်မစားရဘူးစားရပါဘူးကဲသူအမေရှိစဉ်တုန်းကခွေးအိုမာကြီးရှိစဉ်တုန်းကကြည်စံနဲ့ဒီရဲ့ခွေးအိုမာကြီးပရိသန်တွေအရင်မှနဲ့ตาလေးနှစ်ကောင်သုံးကောင်လောက်မွေးလိုက်ပြီမွေးလိုက်တော့အဲ့ဒီပေါ်တန်ကြတော့သူ့ကြောင်းအောက်မှာတဲ့ပုံမင်းရင့်ယောခွေးအိုမာကြီးတကောင်ကသူ့ကြောင်းအောက်ကိုရောက်လာပါလေရန်ချိုးရန်ချိုးနဲ့ကိုဝင်အရင်မှနဲ့ပြန်သုံးမျိုးသာရီလဲဆိုရင်ဆိုစိညာစိတ်လာစိယုတ်တာတိမတ်သုံးစိတ်လိုရင်ဒီစိယုတ်တာတိမတ်သုံးစိတ်လိုရင်ဒီအဲ့ဒါကိုကိုကိုစီတန်းကျင်ပြီးတော့လက်မထောင်မနေပါနဲ့လို့ပြတိပေးလိုက်ပါတယ်အဲ့ဒါလေးကိုပို့ပြီးတော့ပြည်ပြင်းအောင်ဘယ်သူထုံးလိုက်တာလဲအဲ့ဒီအပြောတွေတန်နေတော့အာရိခန္ဓာကိုယ်ကြီးမှာကိုယ်အလိုကိုလိုတယ်လို့ဖြစ်နေတာအဲ့ဒီအယူတွေကအတ္တပြောစားရတဲ့ငါရှိနေလို့ပြည့်စုံနေငါလုံနိုင်လို့ဒီကိုခဏလေးတည်ကြည့်ပါလားအဲ့ကြတော့လည်းမတည်နိုင်ဘူးပြပြီဆိုရင်ပြောလိုက်ကြတာဒင်းတို့ငါရှိနေလို့တာဝန်ရှိတယ်အဲ့ဒီတော့မွေးကြရတဲ့စွမ်းအားကြောင့်လေအာအင်ကချိနေအိုမင်းရင့်ရော်လို့လဲမစွမ်းနိုင်အမေအိုဖြစ်တဲ့ခါကြရရတယ်အစာတွားရှာရှာပင်ရှာများတော့လဲဝလင်အောင်သူ့ကိုယ်တိုင်လည်းမစားရဘူးပြန်လာပြန်တော့လဲသူ့မွေးထားတဲ့ခွေးလေးတွေကသူ့မျိုးကိုသိပြန်တော့လဲအဲ့တော့မိမိတို့ကအဲ့ဒီလိုမျိုးလေးတဲ့ကိုကမြန်လုတ်ကန်ကြီးမွေးပြောပြန်ဘူးလားဒီထဲမှာပြောတဲ့ပုဂ္ဂိုလ်ပါတယ်ငါသာတည်သွားရင်ဒီလိုခက်ရကြည်ရဲ့လူလေကောင်မှမော်ကျွမ်းနိုင်ကြမလားဘူးလားတောင်ညာကိုအတ္တကြီးလဲမေးရင်ဒင်းတို့ကိုယ်တွေမန်လေးတွေလဲကျသွားအောင်ပေါ့နော်တန်ဝေကလေးလဲပေါ်အောင်လို့ပြောရရင်တခါတုန်းကရန်ကုန်မြို့မှာရှိပါတယ်နေလက်သူကလေးတဲ့သူ့ရဲ့နေလက်နိုင်ငံသားသာသနာပြုကနေပြန်လာတော့သူ့ရဲ့နိုင်တို့ရတာတချို့တချို့မိဘတွေညာဘလောက်ကြီးတွေကကိုလုတ်တလို့ဖြစ်နေရင်အိုးကိုလုတ်ချင်ကိုအလိုကိုကြိုက်ပါလားဒါကတကယ်ဟောဒီခန္ဓာကိုယ်ကြီးဒီဘယ်အချိန်လဲကြည့်ကြည့်လက္ခဏာ၃မျိုးရှိသွားပြီနောက်တစ်မျိုးကအဲ့ဒါကိုပြေပြေစင်စင်တင့်အောင်တင့်တယ်ပြည့်ပြည့်စုံနေရရင်ချမ်းသာဟောဒီခန္ဓာကိုယ်ကြီးကဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားလက္ခဏာဝင်သွားပြီယောဂဝင်ဖို့လက္ခဏာပြနေတာနော်ဒါလက္ခဏာဝင်သွားပြီဟောဒီခန္ဓာကိုယ်ကြီးဒဇက်ကလေးမှာဒီခန္ဓာယုံနံပေါ်မှာငါးကောင်းတူကောင်းငါသားငါသမီးချင်းအမှန်အတ်ဩယောဂဖြစ်ဖို့လက္ခဏာတွေဖော်သေးသည်ဒါတော့လည်းလို့ကလည်းဖြစ်ဖို့မလိုဘူးဗောတရားထင်သို့တွင်ယောဂဝင်သို့မရပင်သုချမ်းသာခြင်းသုစီရဲ့ကိုပင်စီရဲ့ကိုပင်ဝင်နေရတဲ့ဘဝလေးကိုချမ်းသာတယ်လို့ချင်းပြန်ရင်လေတဲ့တိုင်းတိုင်းမှာလေသာတရင်လေးကလင်းရင်းခံဖို့ထွက်ဖြတ်မောင်းနေတဲ့ကာလမကလည်းရှိဒီချိန်ခါမှာနာကိုမမြင်လို့ငါသားငါသမီးယောက်ျားမိန်းမလူနာမြန်မာလို့ထင်နေကြတဲ့အမှန်ရှိတာကစင်ရဲ့ချင်းအမှန်တရားဒုက္ခသစ္စာအဲ့လိုပါလေ။ဒါမြင်အစီယုံနံခါပြောပြောပါသစ္စာ။ဒါရလို့ဘူးနော်။လူဘဝနတ်ဘဝမြန်မာဘဝမှာဆိုတဲ့အနေနဲ့ညှဉ်းပန်းခံရလို့သူကတော့စင်ရဲ့လာတယ်ဆိုပြီးဒုက္ခသစ္စာတတ်ပြီးတာမဟုတ်ဘူး။ချမ်းသာခြင်းသူတွင်ယောဂဝင်လေသည်သံသာခြင်း
ထိုတွင်ယောဂဝင်လေသည်နောက်တစ်ချက်ယောဂဝင်ဖို့လက္ခဏာတစ်ချက်ပေါ်ထန်တာဒီပေါ်မှာချမ်းသာတယ်လို့ထင်နေနေကြညာလက်ပစ္စာအဘယ်လေးပုံသားလေးပုံသားလို့စမ်းထုတ်ရှင်းမယ်လူနတ်ပြမလို့စမ်းထုတ်ရှင်းမယ်စိုက်တာကိုစမ်းမှာတဲ့သုံးတရံလေးနောက်ကိုလိုက်ပြီးတော့အပေလေးအပါမရဘူးလားရလာတဲ့ခန္ဓာငါးခေါရီသစ္ဆုတ်တံအစိုးပြည့်ကြများတဲ့ဘုံဘဝဒီပေါ်မှာတောင်းကအဝိဇ္ဇာအုပ်ချုပ်သင်္ခါရသုံးမျိုးစိုက်တာကိုလှုပ်သေးတဲ့အခါမှာတဲ့ပရိစ္ဆသမုပ္ပါဒ်ကိုပြန်ကြည့်ရင်အတိအကျကိုမသိချမ်းသာတယ်လို့ကိုယ်သာကိုယ်သမီးတိုက်တိုက်ဝင်ဝင်ပျော်ပျော်ရွှင်ရွှင်တင့်တောင့်တင့်တယ်နေရရင်သိရတဲ့ဒုက္ခသစ္စာမတွေ့တော့ကားရလို့မထင်ဘူးလားအမှန်ရှိတာကချမ်းသာတာလားဒုက္ခသစ္စာလားဘလောက်စင်းရဲစွာနဲ့ခန္ဓာကဘလောက်နှိမ့်ချက်နှိမ့်ချက်ဥစ္စာပစ္စည်းဖုံးတော့မမြင်ရဘူးဒီကေယောဂါရဲ့အရင်အမြစ်ကိုပေါ်ထုတ်ဖို့အတွက်ကအနည်းငယ်လေးမှနေပြီနော်ဒီလက္ခဏာလေးနှမျိုးနဲ့လည်းပဲတွေ့ရတယ်ဒါမြင့်ဒီပုဂ္ဂိုလ်ဒီယောဂါရှိဖို့ပြည့်နေဘူးဖြစ်နေပြည့်နေတဖို့ပဲပြနေကြကိုတဲ့မြေတည်းဒီအာရိခန္ဓာကိုကြည့်ပြီးတစ်စက်ကလေးမှကိုပေါ်မှငါးကောင်တူကောင်ရောကြမိမှလှုပ်လို့လည်းပဲတဲ့ယောဂဝင်ဖို့လက္ခဏာတစ်ချက်သူအဝင်လိမ့်မယ်လို့မှတ်ပါလက္ခဏာပနှစ်ချက်ကလေးအယူအဆဲဒီစိနေသမျှဒီပုဂ္ဂိုလ်ဒီယောဂကိုကိုကိုမတည်တော့မဲ့အတိုင်းပဲနော်အဲဒီလိုသစ္စာတရားတွေလည်းနာခွင့်မရတဲ့အတွက်ကြောင့်မလို့ဒီခန္ဓာကိုခန္ဓာပြပြီးတခြားလားယောဂဖြစ်ဖို့လားမမြဲကိုပင်ထိုတွင်ယောဂဝင်လေသည်မှားသွားတဲ့အတွက်ကြောင့်မလို့တဲ့လက္ခဏာလေးပေါ်လာတာအဲ့ဒါလို့ကိမ့်ပြီဆိုရင်သူ့ရဲ့တန်တန်အမြင်ပြီးမှားသွားပြီအပြောအဲ့ဒါလို့ယူအဲ့ဒါလို့လုပ်နေတဲ့ပုံကိုယ်တွေဒီမမြဲတဲ့ခံသိနိုင်ပါသေးတယ်နောက်မှအေးအေးချမ်းချမ်းငါတရားအားထုတ်မယ်လို့အဲ့ဒါလို့ငါပြန်မာသေးတယ်တန်ဆွမ်းသေးတယ်မိမိဘက်ကိုတော့ကွာငါပြည့်စုံအောင်ဖြစ်ောက်ခိုင်နာရဲ့မမြဲပုံကိုယ်တွေမမြင်အောင်တဲ့အဝိဇ္ဇာကထုံထိန်လိုက်တာလေးကချက်ပြန်တော့လေမတွေ့ဘူးသားလေးတွေသမီးလေးတွေမြေးလေးတွေမြေးလေးတွေစာစင်းရဲ့ပြင်းအမှန်တရားကိုချမ်းသာတယ်လို့ချင်းပြန်တော့လေအမြင်မှားပြန်ပြီမမာဦးလားမာလားအဲ့ဒါလို့အမြင်မှားရတာဒီဒုက္ခသစ္စာစင်းရဲ့ပြင်းတဲ့အတိတ်ကအကြောင်းညာဒီအတိတ်မှာချုပ်တယ်သူရဲ့သွားအတ္တရဲ့ကျေးဇူးပြုမှုကြောင့်ဒီဘက်မှာအတူတူပေါ်ရတယ်။ခိုင်မြဲနေတယ်ဆိုတဲ့အယူကြီးကပါနေပြီ။အခုတော့မမြဲဘူးပင်မြဲတယ်ထင်မမြဲဘူးပင်မြဲတယ်ထင်ဆိုရင်ယောဂဝင်လေသည်လာလာအနေငယ်လေးတောင်လိုက်တလားသူဖြစ်နေပြည့်နေတဲ့ဟောဒီသဘောကြီးကိုခုဉဏ်ကမှထိုးထိုးဒီပစ္စုပန်ကိုမြန်တူတကပိတ်ကလောက်ခဲ့တဲ့အကြောင်းနေမှန်သမျှဓမ္မချုပ်ခဲ့တော့ဒါကနံပါတ်၄လက္ခဏာပေါ်အခုဖြစ်ပေါ်လာတဲ့အမြင်နေသမျှယောဂဝင်လိမ့်မယ်လို့မှတ်ပါအမှန်ရှိတဲ့ယုံနံခန္ဓာပေါ်မှာငါသားငါသမီးလို့အတိတိခြားခြားပြပြီးအမြင့်ပြအောင်ကုပေးနိုင်ရင်အကောင်းဆုံးခြင်းကိုခေါ်ထုတ်ပြီးတော့မှဘာယောဂါရှိတယ်ဆိုတာလေးကိုဆရာဝန်ဆုံးဖြတ်ရတယ်လို့ယနေ့ပရောဇင်များကိုလည်းတဲ့လက္ခဏာတစ်ခုချင်းတစ်ခုချင်းတော့ဘာယောဂါပဲလို့စမ်းသပ်တဲ့အခါမှာရောက်တဲ့အခါမှာဘယ်နေရာမှာဘယ်အချက်တွေ့တယ်ဘယ်နေရာမှာဘယ်အချက်တွေ့တယ်အဲ့ဒါချုပ်တယ်ဆိုတဲ့ကောင်ကမြဲလားမမြဲဘူးလားမမြဲလို့လေခန္ဓာရတဲ့ပုဂ္ဂိုလ်ဒီမှာကိုယ်အဖေအမေအဖိုးအဖွားတွေလည်းပဲမရဏဆိုတဲ့သူတ္တမရဲ့ပြည့်ချင်းရဲ့လမ်းဆုံးမှာတဲ့ပုဂ္ဂိုလ်ဒီမတရားဘူးလားမမြဲလို့လားမမြဲလို့လားမမြဲတဲ့သဘောကိုယနေ့တော်စင်များကဥငံမြေပါသေးတယ်ဒီသားဒီသမီးတွေအကျေရောက်တမန်လည်းရိုက်ချင်ရိုက်မှာပဲအဲ့ဒီလူကစစ်စစ်ပြည့်စည်တဲ့လူနော်သူရဲ့စစ်စည်းချက်တွေကတဲ့တခံပြီးပိုးလေးပြည့်ုံနဲ့ဒါပါယောဂါပဲလို့ဆရာဝန်ကလည်းဘယ်တော့မှမပြောတော့တဲ့စိုက်ပုံမဆွဲသေးဘူး။တမ်းမြင့်လက္ခဏာတည်းပါယောဂါဆိုတာကူတော့တဲ့သိတဲ့အမြင်မှမှုကြောင့်လက္ခဏာလေးတစ်ချက်ဟာယောဂါဝင်ဖို့ပြသွားပြီ။ငါတန်းငါတမီးလုံးမိတဲ့အတွက်ကြောင့်မလို့စ
အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာအတွင်းတွင်မသိမိကောင်းဆူကောင်းဆရာကောင်းဓမ္မကောင်းတယ်လေမကြုံတဲ့အတွေ့အကြုံလို့ဒီပုဂ္ဂိုလ်မှာတဲ့ယောဂါဝင်ဖို့လက္ခဏာပြလာပြီတမ်းမင်းယောဂါဝင်ဖို့လက္ခဏာမှာလာအဲ့ဒီမှာတဲ့အမြင်ကြောင့်လို့တဲ့အဲ့တဲ့အချင်းမြင်ခဲ့တဲ့အမြင်နေသည်တဲ့အမြင်မှန်လားအမြင်ခန္ဓာကိုမမြင်ပဲပုဂ္ဂိုလ်တ attva ငါးကောင်းသူကောင်းလို့ထင်ကြောင့်ပစ္စုပန်မှာဖြစ်ပေါ်လာတဲ့အကျိုးတရားတွေမှန်သမျှမှာဘာလက္ခဏာလဲနေတော့တဲ့အတိတ်ကပြုသမျှအကြောင်းကံကိုစစ်ဆေးလိုက်တော့လက္ခဏာတစ်ချက်သွားပြီတယ်ဩဃာဝင်လေသည်အဲ့ဒါလို့ယူပြောပြောနေကြတဲ့ပုဂ္ဂိုလ်တွေဒီရရှိကြတဲ့ခန္ဓာကိုယ်ရဲ့မမြဲပုံကိုမမြင်လို့ပေါ့နော်အဲ့ဒါအမှန်ရှိတာကယုံနာနှစ်ပါးခန္ဓာငါးပါးအဲ့ဒီအစ်တရားပေါ်မှာအမှန်ပြမြင်တဲ့ဉာဏ်မသိတဲ့အတွက်ကြောင့်မလို့ငါပဲသူစစ်စေးပေါ်ထုတ်လိုက်တဲ့အခါမှာနံပါတ်၁ဓာတိလည်းနေတဲ့အိမ်မှာငါးကောင်းသူကောင်းလုံနေသမျှယောဂဝင်ဖို့လက္ခဏာပြတယ်ရှင်းတော့ရှင်းလားအမင်းယောဂါရှိတယ်မရှိဘူးဆိုတာအခုပေါ်လာပြီနော်သံဃာကဗာနဲ့ပါအကျေချဲ့မှာပါတကယ်ရှိရတာတဲ့ဝိညာဏဟုတ်တာပုံတံအထယ်ဒီပေါ်တင်လိုက်ရင်တော့ဒါယောက်ျားဒါမင်းမလေးပြောကောင်းပြီအပိတဲ့အဝိတ္တအုပ်ချုပ်ပြီးလုခဲ့တဲ့သင်္ခါရတရားတွေရဲ့အကျိုးသေးသည်အဲ့ဒါလို့တကယ်ထင်ရတာကအမှန်မြင်လို့လားအမှားမြင်လို့စိုင်းပုတ်ကြီးနောက်မှာတကယ်မထင်ရဘူးလားသမီးပဲယောက်ျားပဲမိန်းမပဲဒါလူပဲတဲ့ခန္ဓာ၅ပါးပေါ်မှာအခုတူတူငါငါအလုံးကဟောခန္ဓာ၅ပါးပဲတကယ်ရှိတာအဲ့ဒီတကယ်ရှိသမီးပေါ်မှာလေဒီခန္ဓာ၅ပါးမကိမ့်ဘူးလားသေးသေးဒီခန္ဓာ၅ပါးသမီးလည်းပဲဒီခန္ဓာ၅ပါးတူငါငါအလုံးရထားတဲ့တရားဒါမရှိတဲ့တရားလားရှိတဲ့တရားလားဟုတ်ပါလားအရိခန္ဓာ၅ပါးသည်သူပဲယောက်ျားမိန်းမပုဂ္ဂိုလ်တ attva လို့မထင်နေဘူးမြင်နေတဲ့အတွေ့တဲ့ယနေ့တော်ရှင်များကိုအခုစစ်ဆေးလိုက်တဲ့အခါမှာလက္ခဏာတစ်ချက်သွားတွေ့ပြီဒါတွေ့သွားလဲဆိုတော့အမှန်ကိုပင်ထိုတွင်ယောဂဝင်လေသည်အမှန်ကိုပင်အမှားမြင်အမှန်ကိုပင်အမှားမြင်ထိုတွင်ယောဂနာကုတဲ့ပုဂ္ဂိုလ်တွေဒီယောဂတန်းလန်းနဲ့အိမ်ပြန်မလာပြအမှန်ရှိတဲ့တရားကိုမြင်တဲ့အချိန်မှမြင်ရတာကိုအဝိဇ္ဇာကဖုံးထားတော့ပြီးတော့မှပြန်မလာအဖြေတော့မဆွဲပြီးကုမယ်ဆိုရင်မပြောက်ဘူးလားပြောက်မယ်တန်းတင်ကလည်းအဲ့ဒါလိုလက္ခဏာဆံရတယ်လက္ခဏာစာပြီးတော့မှဗာပြီးတော့သိကုကြပြီသိကုကြတဲ့ပုဂ္ဂိုလ်တွေကိုကုသပေးတဲ့ဆရာအရှင်စာဆိုပြီးပြောတာပေါ့အခုမိမိတို့ကလည်းပဲတဲ့ဆွဲချက်တင်နေတာကစင်စာလို့ဆွဲချက်မတင်ဘူးလားမာလေးနဲ့ဘလို့မှနာကျင်မှုမဖြစ်ဘူးဆိုရင်ကဲအခုကြတဲ့မအနာတစ်ခုပေါက်တယ်အဲ့ဒီအနာတစ်ခုပေါက်တဲ့အခါမှာတဲ့မကရင်ဘာယောဂံဆိုတာသူ့ယောဂံနဲ့သက်ဆိုင်တဲ့လက္ခဏာတွေမရှိတောင်းစုပြီးတော့မှစိုင်းပုတ်ဆွဲရမှာဒါလက္ခဏာပါကိုတဲ့သူတို့ရဲ့တန်တန်မှာတွေ့ရှိတဲ့လက္ခဏာတွေအော်ဆရာဝန်ကိုအခုရောက်ရှိလာတဲ့လူနာတွေကအဲ့ဒီမိအတိုင်းကိုလည်းယနေ့ခုမေပေါ်နှိမ့်တော်တဲ့စေးကြီးမဲ့ထိုးမဲ့ဆိုရင်အဲ့ဒီလူနာအမြန်တော့မပြောက်ဘူးလားဒါဒါနှလုံးယောဂါဒါအသေး၆ယောဂါဒါနှလုံးတွေးခြင်းယောဂါအစဖြေထုတ်ပြီးတော့မှဘယ်လက္ခဏာတွေ့ရင်တော့ဒါသေးတူရောရန်ခုကိုတော့မစင်စားပါဘူးတိတိကျကျနဲ့အထောခန္ဓာငါးပါးယုံနာနှစ်ပါးပေါ်မူတဲ့အခုလာရောက်ပြီးတော့ဆရာဝန်ကလည်းကုသမာဆိုတော့ဟောဒီလူ့ဘဝလူ့ဌာနလူလောကကိုရောက်လာကြတဲ့လူသားတွေလို့ပြောနေတဲ့ပုံပန်းလိုက်ပြီးဒါယောက်ျားဒါမိန်းမဒါငါသားဒါငါတမီးယောက်ျားမိန်းမဆိုတဲ့အမိတွေကိုဖျောက်ပြီးတဲ့ပုဂ္ဂိုလ်ကလည်းကိုယ့်ကိုအားကိုးရောက်လာတဲ့လူနာတွေကိုတဲ့တာဝန်ရှိပြီးကုသပေးမှာပါဆရာဝန်အဲ့တော့ဆရာဝန်ဆိုမတရားတရားကြံလို့မှသိခုလို့မပြောက်ဘူးဆိုရင်ပြန်မှာမဟုတ်ဘူး။ဒါကြောင့်မလို့အဖြစ်ပြီးတော့မစွန်နေ။ယောဂါပြောက်ပြီးတော့ပြန်ကျင်လာတန်းလန်းနဲ့ပြန်ကျင်လာ။ယောဂါပြောက်ပြီးတော့မှအဲ့တော့ယောဂါပြောက်ပြီးတော့မှပြန်ကျင်နေဆိုတော့ဩဘာယောဂါရှင်းမှန်းကလည်းမသိတော့မိဒံဘရောမှမရဘူး။အဲ
တော့ဘာယောဂရှိတယ်ဆိုတာကိုနိဗ္ဗာန်ဒီနိဗ္ဗာန်ဆိုတာဒီယောဂတဲ့တွေကိုလက်မခံဘူးခင်ဗျာအလိုရှိတဲ့ဥထိတ်ထားတဲ့ရည်ရွယ်ချက်တန်းတိုင်ပြီးပါပါလိမ့်အမဲဆိုရင်တော့ကိုယ်လိုရှိတဲ့တဲ့ယောဂပျောက်ချီးဆိုတာကိုတိတိကျကျစမ်းသပ်ပြီးတော့မှထော်ထုတ်ကုသယောဂတဲ့တွေလည်းဖြစ်တယ်ဘယ်ယောဂကြီးဆွဲကပ်နေတယ်ဒီနေ့ပစ္စုပန်မှာလည်းကိုဟာဒီယောဂကိုမကုနိုင်ခဲ့ဘူးယောဂရှင်များဟာယောဂတဲ့အဖြစ်နဲ့ပဲရှင်းလေခဲ့ရတယ်အမဲလို့မှတ်ပါတန်တရားတစ်ယောက်လုံးကလည်းပဲတို့ညာလာရောက်ကြတဲ့ယောဂတဲ့မှန်သမျှကိုတာဝန်ယူကုသတဲ့အဲ့ဒီဤတိုင်းကိုယနေ့ကိုယနေ့တို့ရှင်တူညီတဲ့သဘောလေးကိုပြောရင်ဝိညာဉ်နာယုသလာယရဏခါတာဝေဒနာအနာနေတဲ့ပုဂ္ဂိုလ်တွေကဘယ်ပုံဘယ်ဘဝမှာရောက်နေကြလူပုံလူဘဝအင်းဆိုတော့ယနေ့တုံးတဲ့တပုံထဲမှာလာပြီးတော့တဲ့တရားအဲ့တော့သေကုသဖို့အတွက်ကအပြင်ကဆံဝင်တော့ပြင်လို့မရဘူးမိမိတို့ကိုကုသဖို့အတွက်ကတော့တဲ့ဟောပြပြတာဆုဆုံးမတဲ့ဓမ္မကသာသေယုံဒီမှာစက္ကန်းဝင်ကြတဲ့ပုဂ္ဂိုလ်ချင်းသမိဒါဓမ္မတောရဓမ္မရိတ်တာကြီးရဲ့ဓမ္မဒီပါဓမ္မယုံဒီလုံနာတွေရဲ့ကုသရာဌာနသည်သေယုံဒါပြိတ္တတိမှန်သမျှကယောဂါပြုဖို့ရောက်လာတဲ့ယောဂုံတရားဝင်တရားအထုတ်တရားနာကြတဲ့ကံမှာယောဂတဲ့တွေအတွေ့ဖွင့်လစ်ပေးထားတဲ့ဒီယောဂတဲ့တွေရဲ့ရောက်ရနေရာတည်းတဲ့တခြားလားသိရပါတို့ယောဂရှိတယ်ဆိုတော့ယောဂတဲ့တွေကြီးဖြစ်တဲ့အတွေ့ဒီပေါ့နော်ဒါယောဂဆိုတာကိုလည်းပြောမယ်ဩဒီယနေ့တို့ကညယောဂရှိတာနည်းနည်းနော်ဒါယောဂဆိုတာကိုအခုပြောမှာပါဆိုတော့အော်ငါတို့ဒီယောဂါတွေရှိလို့နိဗ္ဗာန်များမရဘူးလားလို့မသိအောင်အားသာသူ့ပေါ်ရင်အဲ့ဒီယောဂါကနိဗ္ဗာန်ပို့လိမ့်မယ်။အဲ့ဒီကသူ့ကိုတဲ့ကောင်းစွာပြေးတဲ့အတွက်ကြောင့်မလို့ကျိုးစားမဲ့ဒါကြောင့်မလို့ငါကျိုးစားမှဖြစ်မယ်လို့တန်ဝေကတရားမှုပတ်နဲ့တွေ့ပြရတော့မှာ။ပရိစ္ဆေသမုပ္ပန်နဲ့တွေ့ပြရမယ်။ယောဂါကိုဆရာဝန်ကဖော်ထုတ်ပြီးကုသမှာဆိုတော့ယမ်းပြီးမပြောက်ဘူး။ဒါမြင့်ဒေါက်တာယမ်းကုန်းနဲ့တွေ့မှလည်းကြောက်နော်။အဲဒီလိုဒေါက်တာရန်ကုန်ရင်းနဲ့တွေ့ပြီဆိုရင်လူနာကိုပို့ပြီးတော့တိုးလိမ့်မယ်။အဲ့တော့ဆရာဝန်လည်းအရေးမရှိဘူးလား။ကျမ်းမာရေးကောင်းတဲ့ပုဂ္ဂိုလ်တဲ့ကိုအဲ့လိုယောဂါထူပြောတဲ့ပုဂ္ဂိုလ်ကကျိုးစားလို့တဲ့ဗရာတရားမဖြစ်နိုင်ဘူးလား။ဟုတ်တယ်ငါဒီယောဂါနဲ့အမြန်ဆုံးသိနိုင်တယ်ဆိုတော့ကိုကဒီကကမ္မထာနာစီရဆရာတော်တွေဒီမိမိတို့ကိုကုသပေးမဲ့စေမာယုံတော်ကြီးလို့စိုင်းပုတ်ဆွဲထားတဲ့စီယုံကြီးတဲ့မှာအတိအသေးကလည်းတရားဓမ္မကိုနားလို့ကျင့်လို့တဲ့ပုဂ္ဂိုလ်တွေကလည်းရောက်ရှိတော့သူတို့အလုံးပြီးလူနာတွေကလည်းအပြင်းအထန်ရှိတော့ကုသပေးမဲ့ဆရာဝန်ကလည်းအခုရောက်လာပြီ။အဲဆရာဝန်ကမရှိဘူးလား။အရှိရင်နိဗ္ဗာန်မရဘူးလို့တော့ပြောတယ်နော်။အဲဒီယောဂါတွေသိကြတော့တရားဉာဏ်ဉာဏ်ရနိုင်တယ်။ယောဂီတို့အသေးယောဂါလည်းသိကြ။ဒါနဲ့ဒီယောဂါတွေယောဂါတွေဒီပဲနော်အဲ့တော့နှလုံးယောဂါကနှလုံးယောဂါရောဒီထဲမှာတီတူယောဂါရှိတဲ့လူပါတယ်ဤသို့ပြုမှာကယောဂါရှိနေရင်တော့နိဗ္ဗာန်မရဘူးနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တိုင်းကိုယနေ့ရင်နဲ့တခြားလိုချင်လို့လားနိဗ္ဗာန်လိုချင်လို့လားတခန်းနေလာရောက်ပြီးတော့ဝင်ကြတရားတွေနာကြတရားဝင်ဆိုတာကလည်းပဲတဲ့ကိုယ်ချီရောက်လာတဲ့လူနာကိုကြက်ကြက်နန်းနန်းနဲ့စစ်စေးတိတိကြက်ကြက်ပေါ်ထုတ်ပြီးတော့ကုသမယ်ဆိုရင်တော့အမြန်ဆုံးကြောက်ပြီးစားလိုက်ပဲစီးစားလိုက်လို့အလွယ်တကူနဲ့ယမ်းကုလို့ကတော့တရားဝင်ရှိတဲ့အခါမှာဆရာဝန်ကလာပြတဲ့လူနာကိုဘုရားတန်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနမောတတသုံးပြေနဲ့မရတရားတော်ယောဂာရှိကနိဗ္ဗာန်နာမည်ပိုင်းတရားဖြစ်ဟောကြားအပ်တော်26ကျင်းယောက်သင်ခြင်းပါစေဖြစ်တော်အနာဇဏိဒါရမတောယဓမ္မရိတ်တာခြင်း၌အစိန်ရွှေကုန်းကြီးရွာမဂ္ဂဝိပတ္တကတဲ့2005ခုနှစ်ဇန်နဝါရီလရာသီလ23ရက်366ခုနှစ်
သာသနာတော်နှစ် 2540 ခုနှစ်နှစ် 2548 ခုနှစ်သာသနာတော်ဒုက္ခလူအယောတော်သွေးတော်သားတော်မျက်လုံးတော်ဒီမှာတတ်တော်များကြက်သည်သိတတ်သည်ထမ်းနိုင်ကြပြီကိုယ်စလေလုပ်ပြီးတက္ကလခန္ဓာညောသစ္စာစိုက်အောင်အမျိုးမျိုးတန်စာစင်ပြီးဟောပုံညံပြသုံးမှတ်ခဲ့တဲ့ဒီတော်ရှင်အက္ခမဟာတန်တိကိုလည်းဒီမရောက်အောင်ကြားရမှာပေါ့ဒီအဲ့တော့ကိုကစိတ်လေးကိုဖြစ်တာပြီးတော့ဟိုဘက်ကိုလည်းမရောက်အောင်ဒီနီနော်အော်မြည်လို့မသိဘူးဒီလိုမလုပ်နိုင်ဘူးညာပြေစောကြရကြရအောင်နမောရတောသမ္မာသမ္ဗုဒ္ဓတာနမောကြာပြီဆိုပြည့်ပဲ့နန်းစုပ်ရင်စေယုံနဲ့ပေါင်းပြီမပေါင်းလားပေါင်းမလားအော်မြေလေးရေလွန်းလိုက်တာဆိုရင်ဖွားဖွားရေဖိုးဖိုးရေမြေခေါ်ပြီအပြီးပြန်တဲ့အခါကျတော့အိမ်ကိုရောက်တော့အပေါဝနမ်းမာတဲ့ဟာစိတ်ညက်နဲ့ပေါင်းမယ်ဆိုရင်ဒီကနေပြန်ပြီမှာအိမ်ပြန်ရင်တော့ဗာနဲ့ပေါင်းမှာဒါအိမ်ပြန်ကနေမို့လို့သတိပေးနေတာပါအခုဘာနဲ့ပါရင်စေယုံသွားပြီနော်ရှင်းတော့ရှင်းရလားကိုရင်အရိယာပုဂ္ဂိုလ်မိထုနိုင်မှာဒါမှစိတ်မြတ်ကနေရဒကာရမပေါင်းကိုလည်းဘုန်းကြီးများအနေနဲ့စူးစမ်းထပ်တလောက်ဉာဏ်ရောက်တလောက်ဉာဏ်မီတလောက်နဲ့ကျေးဇူးပြုပေးပါမယ်အတိအသေးအခုလိုတရားပါမီတဲ့ချောင်းမိကာလခန္ဓာညောသစ္စာဆိုင်အောင်ကိုရင်ကိုကြစူးစမ်းကျင့်ကြံပွားများအထူးရင်ဒီသမီးကိုကျက်မယ်အဲ့တော့7ချောင်းမီထိုးမယ်ကိုတည်တဲ့အခါမှာမိကတဲ့7ချောင်းမီထိုးရမယ်အဲ့တော့နိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်ဒီတဲ့အိဇတ်ဖို့စူးစမ်းရမယ်အချိန်တိုင်းအချိန်တိုင်းစူးစမ်းဖို့မလိုဘူးလားစိတ်ညက်နေရမယူလားအဲ့ဒီလိုဆိုရင်ကိုကစိတ်ညက်နဲ့ပြုံးနေကြတာပဲဟောဒါတွေဟာဘာပြုံးလဲပြီးတော့ဒုက္ခပြုံးပြီမိမိတို့လိုချင်တဲ့စိတ်ညက်မိစားရင်လည်းပဲကိုယ်ကိုသင်ပေးမဲ့ပုံကမရှိရင်လောဘနဲ့နှိစ္စပြုံးနေတာပဲအဲ့ဒါဆိုရင်တခြားလားစိတ်ညက်လားစိတ်ညက်ပေါင်းမှနှိစ္စပြည့်စုလူကျင်တန်းကျင်တဲ့စိတ်လေးပေါ်ရင်လူကျင်တန်းကျင်တဲ့စိတ်ကိုဖြစ်ပြည့်စုအစုမိမိတို့ကလောဘစိတ်လေးပေါ်ရင်လည်းပဲအဲ့ဒီလောဘစိတ်ကိုဖြစ်တယ်ဒါမြင်ပဲစိတ်နဲ့ပေါင်းအပြင်နတ်ဌာနကိုလည်းဖို့နိုင်တယ်နိဗ္ဗာန်ကိုလည်းအရောက်ဖို့နိုင်ဒါမြင်ပန်းတပွင့်ကနေအပယ်လဲချနိုင်တယ်နော်အဲ့ဒါတွေမှန်မြတ်ဖြစ်ပြည့်ပဲလို့ရှုလိုက်တဲ့အခါမှာဒီဘက်မှာစိတ်ညက်ပေါ်တဲ့သူဒီဘက်ကကုသိုလ်ဆိုတဲ့လူကျင်တန်းကျင်တဲ့စိတ်လည်းမလာတော့ဘူးအဲ့ဒါဆိုရင်မိမိရဲ့တန်တန်မှာလောဘစိတ်ရုပ်လည်းမလာတော့ဘူးကဲပန်းအစင်းဟာတခြားလားရုပ်တရားလားဟောကြားခဲ့တဲ့တရားတော်ဒီကိုဆရာသတိတက္ကသာကဲမိလေးထိုးပြီးတော့စက်ခဏမှပြန်သွားနောက်တစ်ခါဆေးရစကံပြန်လာလိုက်မိထူလိုက်စက္ကဏီမှာအချက်ကဆင်းသွားပြီနော်ဒါကြောင့်ငါတို့နိဗ္ဗာန်မရောက်သေးပဲနဲ့လမ်းခုလက်မတင်ကျင်နေလဲဆိုတော့မိထူမမှန်တာအဲ့တော့ထိုင်ပြီးတော့အာကုံသွားမှနောက်လေးချောင်းထိုးမယ်မိလေးအာကုံသွားမှနောက်သုံးချောင်းထိုးမယ်စက်တချောင်းမပြေဘူးလားမင်းတို့ကျက်လားဟာစက်တချောင်းမပြေလို့လားကြက်ချောင်းလုံးကိုပြုံပြီးမီးနေတဲ့အားကောင်းကောင်းနဲ့ထိုးရင်စက်ချောင်းကုန်ရင်ပြက်မယ်အခုကမီးကလေးချောင်းထိုးသူကနိဗ္ဗာန်ရောက်လေသည်အာဖြစ်ပြတံပြက်တံသူကနိဗ္ဗာန်ရောက်လေပန်းအစင်ဟာဖြစ်သူကနိဗ္ဗာန်ရောက်လေသည်ကံကိုဘလို့ပို့လဲမေးရင်နဲ့ပန်းအစင်ဟာစိတ်ညက်မပေါ်ခြင်းမူလားဒီပန်းတပွင့်ကပဲနှိပ်ပဲစိတ်မပေါ်လို့ဒါမြင့်ဆက်လောကရောက်တော့လေခန္ဓာပါသစ္စာမပေါ်တဲ့အခါမှာစိတ်လက်လေးနဲ့ရှင်နဲ့နေရင်ဒီပုဂ္ဂိုလ်ဒီနတ်ပြည်ဌာနနဲ့
သူကဖြစ်ဖြစ်မရှိဘဲနဲ့ဒီတိုင်းနေမယ်ဆိုစိတ်ညက်ပေါ်ကမပေါ်ဘူးဒီစမ်းကျင်နာလည်းပဲတဲ့အလောဘစေတနာကုတုစိတ်လေးကလည်းပဲအစုစုလိုက်သွားတဲ့အခါကျတော့တွတ်တွတ်ရတဲ့အခါကျတော့အလင်းမိထိုးပါရတဲ့အခါလည်းမိထိုးပါသွားရင်လည်းပဲသမီးဒီစက်ချောင်းပြီးကတဲ့ကိုကကျက်မဲ့စေရစခန်းလေးဝင်လိုက်ပြန်သွားလိုက်ဒီတရားစကားမှမိလာထူတာသူကနေပြီးတော့စိတ်လက်ဖြစ်ပုံကိုလည်းပြောမှာပါသူပန်းချင်းငင်ကလေးပုံတွားရမယ်ခေါင်းပေါ်မှာပြညာမနေနဲ့တော့အဲ့ဒါအဲ့ဒါအဲ့တော့လောဘနဲ့ပေါင်းရင်စိတ်ယုံနဲ့ပေါင်းရင်အပစ်ဟောငါတို့ခေါင်းမှာဗာပန်းကြီးပန်းထားဒီမှတ်ချက်ပန်းလေးကိုပြန်ကြည့်တော့ဩအပယ်လေးပုံပန်းပါသွားပြီးတော့ကာယကံမြောက်ချိုးပြီးတော့ပြန်လိုက်ပြီအဲ့ဒီပန်လောဘနောက်ပါသွားပြီပါသွားတဲ့အခါကျတော့ကိုကတဲ့အဲ့ဒီမှာဆက်တော့ခင်းနေတနာကလည်းစားမရတဲ့အခါကျတော့ကိုသဘောပါသေးလားပန်းလေးကလှတာဆိုတော့လေဒုစီကဖြစ်ပြန်ပြီဒီကမိမောသွားတဲ့အတွက်မောဟလည်းဖုံတော့မမြင်ဘူးအကြောင်းအကျိုးလေးသွားမဆက်ဘူးလားဩသမီးစိတ်ယုတ်ကအကြောင်းဟောဒီအပယ်လေးပုံကြခြင်းကအကျိုးစိတ်ယုတ်ဖြစ်သွားတဲ့အတွက်စိတ်ယုတ်ကပဲပို့မယ်မပေါင်းလားပေါင်းမလားဓာမြစ်ဒီကြောင်စေယုံနဲ့ပေါင်းသွားပြီပြီးတော့ကိုကောင်းလေးလဲပန်လိုက်ကောအဲ့ဒီပုဂ္ဂိုလ်ပါစိတ်နဲ့ပါအဲ့ဒီကြတော့မှအူတက်လိုက်တဲ့ပန်ကြီးငါတော့ဟိစဆိုတော့သူ့ရဲ့တန်တန်မှာဝမ်းတာတဲ့သဘောလေးကိတ်မကိတ်ဂျိုက်ပြီးတော့မှနာပြီးတစ်ခါပြန်ထိုးလိုက်နောက်တစ်ခါနာပြီးတစ်ခါပြန်ထပ်သွားတော့သွားခူးပြီးတော့တဲ့ဖယားပန်းတင်မတင်ဒီချိန်ကမှစိတ်ယုတ်လားစိတ်လတ်လားအဲ့ဒီပန်းတပွင့်ကအပယ်လဲချလိမ့်မယ်မိမိကိုနတ်ပြည်ကိုလည်းပို့လိမ့်မယ်ဘယ်လုံးလုံးမတို့ဖယ်ပန်းလေးတွေလှလိုက်တာပန်းလေးတွေလှလိုက်တာလူချင်းစားနတ်ရွာရောက်သေးသည်လူချင်းစားနိုင်ရွာရောက်လေသည်အခုမျက်စိမှာအစင်းလေးကပန်းဆိုတာလေးသွားမြင်လိုက်တော့မြင်ပြီးစိတ်ကသင်ကမလိုက်နိုင်တော့လဲပဲတဲ့ဒီအချိန်ကမှအော်ပန်းလေးကအခြေချလေးမှာပန်းလေးတွေကပွင့်နေတော့အစင်းလေးနဲ့သွားမြင်လိုက်တဲ့အရဏဆိုတဲ့မျက်စိနားနာလေးကကိုယ်စိတ်မှာမျက်စိဆိုတဲ့မျက်စိအရင်နှစ်ကွက်မှာရှိတဲ့ဝိညာဏဥဒ္ဒနာဖတ်တာဝိရဏဆိုတဲ့ဈေးမှာသတ္တလူခြင်းလောဘလာတော့သည်ကိုမြင်တမဲ့ခြင်းပန်းစင်တမဲ့ခြင်းဒီကမှာတဲ့ဆိုပန်းစင်ကိုမြင်ပြီးပန်းဆိုတဲ့အစင်းလေးကလည်းအရှုခံပြပြီး